စိုက်ပျိုးထားတဲ့ပန်းလေးတစ်ပွင့်လှသွားတယ်ဆိုလို့ရှိရင်ပန်းစိုက်ဖူးတဲ့လူတွေဆိုသိရတယ်နော်ကိုစိုက်ပျိုးလိုက်တဲ့ပန်းလေးတွေပူပွင့်လာတဲ့အချိန်တွေကြရင်ဖြစ်ရတဲ့ပီတိလေးတွေပေါ့နော်ဒါလေးတွေကဘာနဲ့မှကျွန်တော်တို့လဲလို့မရဘူးအဲ့လိုပဲကျွန်တော်တို့ရဲ့ဘဝမှာလည်းပဲကျွန်တော်တို့လူတွေအပေါ်မှာကူညီရဲ appreciate လုပ်လာတဲ့အချိန်တွေတို့ပြုစုပြောထောင်လိုက်တဲ့တင်ကြားပေးလိုက်တဲ့ဟိုစိုက်ပျိုးလိုက်တဲ့ဒါပန်းကလေးတွေဖြစ်တဲ့ဒါတပည့်လေးတွေဆိုတာနော်တစ်ချိန်ချိန်မှာခေါင်းဆောင်ခေါင်းတွေဖြစ်သွားတဲ့အချိန်ကြီးကြရင်သူတို့အနေနဲ့ဒါဘာမှမရပေမဲ့ငွေကြေးဥစ္စာမရပေမဲ့ပီတိဖြစ်တယ်ပေါ့နော်ပီတိလေးစားပြီးပျော်နေအောင်အဲ့ဒါပန်းစိုက်တာနဲ့တူတယ်ပေါ့နော်ပန်းစိုက်တဲ့လူတွေကလည်းပန်းစိုက်တာနဲ့အများပန်းလေးတွေဖူးပွင့်လာရင်ကြည်နုပီတိဖြစ်ရသလိုညောလူဘဝမှာလည်းတယောက်နဲ့တယောက်အခက်အခဲဖြစ်တဲ့ချိန်မှာကူညီတာဖြစ်တဲ့ချိန်မှာကိုကကူညီလိုက်လို့သူအောင်မြင်သွားတယ်သူအဆင်ပြေသွားတယ်ဆိုရင်ဒါကောင်းတဲ့လုပ်ရပေါ့နော်ကောင်းတဲ့လုပ်ရပဲဖြစ်ပါတယ်ကျွန်တော်တို့ကဒီ၅ပါးသီလတွေယူကြတယ်ယူပြီးတော့လူသားရှင်စာနာစိတ်မရှိဘဲနဲ့နော်စိတ်ထားမပြေဝဘဲနဲ့နေရင်လည်းကျွန်တော်တို့ကအလဲကားပေါ့ဘာမှဖြစ်တယ်လို့ပေါ့အဲ့တော့၅ပါးသီလရရုံပဲရှိတယ်နော်ကျွန်တော်တို့ပတ်ဝန်းကျင်က၅ပါးသီလယူရအောင်လို့နဲ့ကျွန်တော်တို့ကတယောက်နဲ့တယောက်အဆင်ပြေတာမှမဟုတ်ဘူးဒီပတ်ဝန်းကျင်မှာတယောက်နဲ့တယောက်အဆင်ပြေပြေဖြစ်သွားဖို့အဆင်ပြေပြေဆက်ဆံရေးတွေတည်တံ့နိုင်ဖို့ဆိုရင်တယောက်တယောက်ပြေဝတဲ့စိတ်သဘောထားရှိရမယ်တယောက်ကိုတယောက်ဒါကူညီတဲ့စိတ်တွေရိုင်းပင်းတဲ့စိတ်တွေဒီလိုမျိုးလေးတွေရှိမှဒါပတ်ဝန်းကျင်အဆင်ပြေတယ်ပေါ့နော်အဲ့တော့ပြုစုပြောထောင်တဲ့စိတ်ပဲဖြစ်ဖြစ်ကျွန်တော်တို့ကဒါပြုစုပြောထောင်လိုက်လို့ရှိရင်လည်းပဲဒါပီတိဖြစ်ရတယ်ပေါ့ဗျာပတ်ဝန်းကျင်မှာကိုကအကူညီလိုက်တယ်ဆိုရင်လည်းပဲပီတိဖြစ်ရတယ်ပေါ့အဲ့တော့လူတယောက်အောင်မြင်ဖို့ဆိုတာအောင်မြင်တယ်အောင်မြင်ခြင်းတယ်ဆိုတာလူတွေကိုကူညီနိုင်ဖို့အတွက်အောင်မြင်ခြင်းကြတာအောင်မြင်ခြင်းတယ်ချမ်းသာခြင်းတယ်ဒါတွေကကျွန်တော်တို့လူတွေကိုကူညီခြင်းတို့ကိုယ့်အတွက်မဟုတ်ဘူးကိုယ့်ဘေးကလူတွေကိုယ့်အရေးအောက်မှာလာကိုယ့်ရဲ့လူတွေအတွက်အောင်မြင်ခြင်းတယ်ဝင်ငွေတွေများများရခြင်းတယ်သိရပေါ့နော်တော့တချို့ဆိုရင်လက်ထက်မှာပတ်သက်ခြင်းသူများကိုမရှိတဲ့လူတွေကိုပေးခြင်းတယ်ပညာမတတ်တဲ့ကလေးတွေကိုပညာသင်ပေးခြင်းတယ်ဒီလိုမျိုးစိတ်ထက်မျိုးတွေရှိအောင်အောင်မြင်ခြင်းနဲ့ချမ်းသာခြင်းကျွန်တော်တို့ကချမ်းသာတယ်ဆိုရင်ဒီများကိုများကူညီလို့ရတယ်ချမ်းသာခြင်းနဲ့စိတ်ရှိဖို့လိုတယ်ပေါ့နော်ချမ်းသာခြင်းနဲ့စိတ်ရှိမှလူတွေကိုကူညီလို့ရတယ်ပတ်စံချမ်းသာမှလားဒီလိုလည်းမဟုတ်ပြန်ဘူးပတ်စံချမ်းသာရင်တော့ပို့ပြီးတော့ကူညီလို့ရတာပေါ့ကြည့်လိုက်လေကျွန်တော်တို့ပညာရေးပတ်စံမရှိဘူးစေးကြောက်တက်ရှင်တယ်သူ့ရဲ့စေးမိဘတွေကမတက်နိုင်ဘူးအဲ့အချိန်မှာပတ်စံရှိတဲ့လူတွေကဇေယိစကားတွေခံနေပညာသင်ပေးတာတွေတော့တွေ့ဘူးမှာပေါ့အဲ့တော့ပတ်စံမရှိဘဲနဲ့တော့ပညာရေးအောင်မှစီးပူးလို့မရတဲ့အခြေအနေမျိုးတွေရှိအဲ့တော့ပတ်စံရှိရင်တော့ပို့ပြီးကူညီလို့ရတယ်အဲ့ဒါကြောင့်လို့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့တော့ချမ်းသာရင်ပို့ပြီးတော့လူတွေကိုကူညီလို့ရတယ်လူတွေကချမ်းသာခြင်းမင်းချမ်းသာခြင်းဘာဖြစ်တယ်မင်းချမ်းသာရင်ဘာဖြစ်တယ်ချမ်းသာတဲ့လူတွေကြီးလိုက်ပို့ပြီးတော့လူတွေပို့ပြီးတော့ကူညီလို့ရတယ်ပတ်စံရှိတဲ့လူမချမ်းသာတဲ့လူတွေကနည်းနည်းပဲကူညီနေတယ်ပတ်စံရှိတဲ့လူတွေကအများကြီးကူညီလို့ရတယ်အဲ့တော့ပတ်စံရှိအောင်လုပ်ပါချမ်းသာအောင်လုပ်ပါအဲ့တော့ချမ်းသာအောင်လုပ်ကြပါကျေးဇူးတင်ပါတယ်အဆုံးထိကြည့်ပြတဲ့အတွက်